သူရေးခဲ့တဲ့စာအုပ်တွေရှိတယ်ဗထန်းနဲ့စာရှိတယ်เนาะပြီးတော့သူရေးခဲ့တဲ့စာအုပ်တွေပါသူတို့ကဘုရားတရားကိုသိရနေတော့ငါဗထန်းကဘုံမှာရှိတယ်เนาะဗထန်းမဟုတ်ဘူးလို့မိမယ်လို့ပြောမလို့သူတို့လည်းပြောညှို့လည်းပဲအားထုတ်လို့ပြောနိုင်ပါဘူးနေပါဒီလိုတော့နေလွတ်လာတဲ့ကြဒီပထမတော့ရေးပါဖို့ဖြစ်မှာပါတိတ်ကူးတာပေါ့ဗျာဒါပေမဲ့ပြင်းပြရောက်တဲ့ကြပြင်းပြလုပ်ကြလည်းရှိလာတယ်ကြပထမလည်းမရေးပြဘူးပေါ့ဗျာမရေးပြဘူးတဖြည်းဖြည်းတပူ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 ကြည့်တာဘာပြောလဲအလွယ်တကူပြောနိုင်တယ်ဖြစ်လာရောက်တယ်ဥပမာအာရမဏပိစီယောတီဆိုတော့ပြောပြီပါတယ်ဗျာအာရမဏပိစီယောတီကအာရမဏပိစီဆိုတာဘယ်လိုဟာလဲလို့ဆိုတော့ရူပါရမဏအချင်းဟာတဲ့ညောသက်ခွေညနာဓာတုညာမြင်စိတ်ကိုတဲ့အာရမဏပိစိဏအဲ့ဒီသက်ခုခေါ်တဲ့ဇူဝယုံဆိုတဲ့အာယုံရဲ့တတိနဲ့ကျေစုပြလိုက်တာအဲ့ဒါနဲ့မြင်စိတ်ဆိုတာဖြစ်လာမြင်စိတ်ဆိုတာတွေ့လို့ပြောမရှိဘူးရှိဘူးလူကြီးကမရှိဘူးအချင်းကနေပြီးတော့ဆရာကြီးမှာကျေစုပြလိုက်ရဖြစ်လာတာပေါ့ဟောကျွတ်တို့ချက်စားကြတဲ့ခင်းနေခင်းဆိုတာတစ်ခွက်မှမရှိဘူးနော်အဲ့ကျွတ်တို့ကတော့ဈီလို့စားတော့ပြီးလို့စားကြည့်ရထည့်ပြီးတော့ဒီရွက်တို့သားကားတော့ထည့်ပြီးဝီးလို့ရေတော့နဲ့လုံးလိုက်မှာဟင်းဖြစ်လာတာပါ။မှန်ပါဗျာ။အော်ဟင်းဆိုတာဟာအဲ့ဒါတွေစားတွေကျေတူပြည့်ချက်၊ဆီတွေကျေတူပြည့်ချက်၊မီးတွေကျေတူပြည့်ချက်၊ရေတွေကျေတူပြည့်ချက်နဲ့ပြီလို့ဟင်းတစ်ခွက်ဖြစ်လာတာပေါ့လား။အော်ဒီလိုဆိုဟင်းဆိုတာဟာဒုတိယပြည့်ချက်အပေါင်းပြည့်ချက်ပေါ့ဗျာ။ဒီအစိတ်တွေပေါ့လားစားတယ်၊ဆီတွေစားတယ်ပေါ့တယ်စိတ်အပေါင်းပြည့်ချက်ရ။အော်အဲ့ဒါကြောင့်မလို့ဒါဟင်းဆိုတာဟာဒုတိယပြည့်ချက်ဖြစ်ပြီလို့ပေါ့။မင်းတို့စိတ်ဆိုတာလည်းပုတ်ဘူးပေါ့။ဒီစိတ်ဆိုတာလည်းရှိဘူးပါ။ညာအဲ့လိုပြောတယ်ဒီစိတ်မရှိဘူးဆိုလို့ရှိရဲ။ကဲပါလေပေါ့။မရှိတယ်လေပေါ့။ကြားစိတ်လည်းမရှိဘူးပေါ့။နားထောင်စိတ်လည်းမရှိဘူး။တွေးစိတ်လည်းမရှိဘူး။တွေးစိတ်ဆိုလည်းအဲ့ဒီအာဘာလို့ပေါ့လဲသမုဒ္ဓိမရှိဘူးပေါ့နော်။အဲ့လိုမျိုးလို့အစိတ်ပိုင်းကြီးရဲ့ကျေးဇူးပြုတာကိုဖြစ်ရောဖြစ်ရောတဲ့ဆိုတော့ကျေးဇူးပြုတယ်ခေါ်တာပေါ့ကြာနော်။ကျေးဇူးပြုတယ်ဆိုကျေးဇူးတာလို့ကျွန်တော်ကပါစကားလည်းသိပြီးချင်တာကြားပြီကနော်။ကျေးဇူးကဘာတော့ဟာโยมอะไรเจตุยีได้แต่หาเจตุเสร็จแต่ก็เนี่ยป้าได้แหละหรอกเจียยัดไปในเจียมาหมอรู้ยายในเจียมาหรอกดูอ่ะแลกาไว้ในดูอ่ะหมอรู้สาลงในดูอ่ะมาบ่เนี่ยเนาะแต่ก็เจตุหมอก็เลยเจตุเว้ยเจียบาหรอกท่านจีโอ้อะไรเค้าเรียกว่าเต็มไปด้วยจุกโดดทุกข์แต่ถ้าได้ยุบขอได้เจ้าเจตุเจ้าบ่พาเจตุอยู่ไล่ได้ถูกแล้วครับဒါတော့တခုကြာကျုပ်ကလာတွေ့နေလိုက်တယ်ဆိုပါ။ဟုတ်ပါဗျာ။လာတွေ့နေလိုက်တယ်ဆိုရင်အေးကျေးဇူးတင်ပါဗျာကျုပ်ကိုတွေ့ရတယ်။သူကပြောရမယ်ဆိုပါဗျာ။မှန်ပါဗျာ။ဘာလို့လို့ဆိုတော့ခင်ဗျားတို့ရဲ့လာတွေ့ရတယ်ဆိုတာကိုကတော့နည်းနည်းအားလေးတော့ထည့်ရပြီပေါ့။မှန်ပါဗျာ။အားလေးထည့်ရပြီဆိုရင်အဲ့ဒီအားထည့်တာကိုဒီဘက်ကနေလက်ခံယူလိုက်ပြီဆိုတော့ဒီမှာအဲ့ဒီအားတူးသွားပြီပေါ့ဗျာ။မှန်ပါဗျာ။အဲ့ဒါကိုကျေးဇူးလို့ခေါ်တာဟာလို့တခုဖြစ်တယ်ဆိုတာဟိုတခုတွေဟိုတခုတွေကပါဝင်ပြီးထမ်းဆောင်လိုက်လို့အဲ့ဒီခုဖြစ်လာဟင်းတစ်ခွက်ဖြစ်တယ်ဆိုတာဒီလိုသားတော့မပြီးတော့ဟုတ်လားမီးတို့ရေတို့ဆိုတဲ့ဟာတွေကနေယေရှုသူတို့ကမိုးတွေယေရှုကိုဆုလိုက်တော့ဒီတစ်ခွက်ဆိုတာခါဝင်ပြီးထမ်းဆောင်ဟင်းတစ်ခွက်ကပါအဲ့ဒီယေရှုကြီးပြောတော့ကိုယ်လည်းအဲ့လိုပဲဟာလို့တကယ်ဆိုတော့တို့ကမြေစိတ်သွားလည်းမရှိဘူးကြားစိတ်သွားလည်းမရှိဘူးဘာစိတ်တော့မရှိဘူးဟုတ်လားအဲ့ဒီစိတ်တွေကနေဖြစ်စီတဲ့ယုတ်တွေကယုတ်လည်းမရှိဘူးအဲ့လိုမျိုးလို့ဆိုတဲ့ခါကျပြောလည်းမရှိဘူးစိတ်လည်းမရှိဘူးလို့သာဟုတ်ဘူးသူကပြောတာကပထမ်းအဲ့ဒီယုတ်တရားစိတ်တရားမရှိရာစီကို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 ရောက်တယ်ဆိုတော့ကိုနဲ့အဲ့ဒီမရှိတဲ့ဟာတွေတခါတည်းဖြစ်သွားတာကိုရောက်တယ်ပြောရတာပေါ့နော်အဲ့ဒီလိုရောက်သွားတာအဲ့ဒါနိဗ္ဗာန်ရောက်တာပဲနိဗ္ဗာန်ဆိုတာယုတ်တလည်းမရှိဘူးနန္ဒလည်းမရှိဘူးလို့ပြောတာဟုတ်ဘူးဟုတ်တာတော့မရှိနေဘူးလို့ဆိုတဲ့အတိအားကိုဖြစ်သွားတယ်လို့ဆိုတဲ့အဲ့ဒါအဲ့ဒီနိဗ္ဗာန်ရောက်တယ်ပြောတာအော်ဟောဒီပဋ္ဌာန်းကြီးကဘာလို့လဲဆိုတော့သူတို့ပြောတဲ့နိဗ္ဗာန်ကိုပြောတာ။သူတို့ပြောတဲ့နိဗ္ဗာန်လည်းဗုဒ္ဓပြောတဲ့နိဗ္ဗာန်မဟုတ်ဘူးလို့။ဗုဒ္ဓကဒုက္ခနိရောဓကိုနိဗ္ဗာန်ကိုပြောတာလို့။ပရမတ္ထနိရောဓမဟုတ်ဘူးလို့။ညီမ။ကိုယ်ဟာဒီယုတ်ဉာဏ်နေမရှိဘူးလို့ဆိုတာပရမတ္ထနိရောဓပဲပေါ့လား။ညီမ။ယုတ်ဉာဏ်နေရပရမတ္ထတွေဆိုတာ။ယုတ်ဉာဏ်နေမရှိနေတာပရမတ္ထတွေမရှိနေတာပဲပေါ့လား။မရှိနေတာကိုနိရောဓလို့ပြောတာ။ပရမတ္ထတွေမရှိနေတာကိုဘုရားဗတ္ထနိရောဓလို့ပြောတာဆိုဘုရားဗတ္ထမရှိနေလူလည်းမရှိတော့ဘာမှမရှိတော့ဘူးလားအဲဘာမှမရှိတော့ဘူးသင်တော့ဘယ်လိုလုပ်ပြီးနေပါလဲတရားကတော့ဒုက္ခနိရောဓကဒုက္ခတွေဖြစ်နေရှိတဲ့ဟာလူတွေပါဒုက္ခဆိုတာဘာလို့ဝိပက်တည်းဟာဝိပက်ဝိပက်ဆိုတာကိုယ်ကိုယ်ကိုဘယ်ဥပက်ရှိရလို့ဒီလားဒီဘူး
ပဲပဲရှိရလို့မသိနေရဆိုတော့လည်းမပေးထားဘယ်အဲ့ဒုက္ခနိရောဓပယ်ဖို့ရခက်တာပေါ့နော်ခက်တဲ့အခါကျဘုရားနေရောမာသွားတယ်သူကအရိယတိစ္ဆာသွားတယ်ဒါကြောင့်ဟိုတော့မေကအရိယတိမေကအရိယတိစ္ဆာဘာလို့လဲသမုဒိယအရိယတိစ္ဆာကိုသတ်တာပေါ့လားဒီမှာသမုဒိယအရိယတိစ္ဆာသတ်ပြီဆိုရင်သမုဒိယအရိယတိစ္ဆာပဲဒါနေသတ်လို့ရှိရင်ဥပ္ပတ္တိကလည်းပြီးအောင်ပေါ့လားဒီမှာဥပ္ပတ္တိဖြစ်တော့ဥပ္ပတ္တိဘောဒီဥပ္ပတ္တိမဖြစ်တာကိုနိဗ္ဗာန်ပြောတာလို့တရားတော့ဒုက္ခနိရောဓကိုဥပ္ပတ္တိကဒုက္ခပေါ့ဗျာဥပ္ပတ္တိဥပ္ပဲအဲခင်ဗျားတို့သာဝယ်ဖြစ်ဖြစ်ဇနီးဥပ္ပတ္တိစိတ်ထိုးတယ်ဒီမှာညာပေါင်းနေတဲ့ခင်ဗျားစိတ်ကတော့ပြေးနေပေါ့ဒီမှာပြေးနေပြီလို့စိတ်ထိုးထားတဲ့ဟာကသူ့တို့ဥဒ္ဓေါဖြစ်ပါပြေးကြံခဲ့တာပေါ့နော်ပြေးကြံခဲ့တဲ့ခါကျတော့ဟောအဲ့ဒါဥပ္ပတ္တိအဲ့ဒီဘက်ဖြစ်နေအဲ့လိုမျိုးနောက်ထပ်တစ်ခါသာပြပြဇနီးရပြပြအဲ့လိုလှုပ်လာပြနေလို့ရှင်လည်းအဲ့ဒါရထားအဲ့ဒီထားတာဒီကောင်တို့ဖြစ်ပါဘူးဒီကောင်ပါတော့ဖြစ်ပါဘူးနဲ့ဟိုကခေါ်တော့မလို့ရဲတော့မလို့ဖြစ်တော့အဲ့ဒါဘာလဲလို့ဆိုရှင်တော့ထလာတဲ့စိတ်ကိုကိလေသာပြောတာနင်းမာနင်းမာဒီအဲ့ဒီကိလေသာဖြစ်လာပြီဆိုရင်တော့စိတ်ကလာထလာပြီဆိုရင်တော့အဲ့လက်ကလည်းမပါဘူးနေနိုင်ဘူးနှုတ်ကလည်းမပါပဲမနေနိုင်တော့ဘူးကံပြာဖြစ်တော့ပါလားကံဖြစ်တော့အဲ့တော့အဲ့ဒီထားတဲ့စိတ်ကြောင့်ကံဖြစ်ကံဖြစ်အဲ့ဒီကံကြောင့်ဝိဘက်ဖြစ်ဝိဘက်ဖြစ်ဟောထားတဲ့စိတ်နဲ့ကံတော့ဖြစ်တယ်ဝိဘက်ဖြစ်ဝိဘက်ဖြစ်အဲ့ဒါကြည့်ပါအဲ့ဒါရှိနေပါလားလို့မသိဘူးလေမသိတဲ့ကြအဲ့ဒါရှိရင်အဲ့ဒီဝိဘက်ကတော့နောက်ထပ်အဲ့ဒါမျိုးအာယုန်နဲ့တွေ့လို့ရှိရင်ထပ်ပြီးကိလေသာထားအောင်ပါအဲ့ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့သုံးခုကိုညာနေနားလေပါနားလေတော့ဟောဒီဥပ္ပဲ့ငြိမ်းရင်ကံကြီးဒီကိလေသာလည်းမဖြစ်တော့ကိလေသာမပေါတော့ဘူးဆိုရင်ကံလည်းမဖြစ်တော့ဘူးဖြစ်တော့ဟောငြိမ်းလို့လားကံဆိုတာလွန်ကျူးတာညောလွန်ကျူးတာလူဟာလူအုပ်စုကြီးနဲ့နေနေဆိုလူတယောက်ကလူတယောက်ပေါ်မှာမလွန်ကျူးအောင်ပြောတာเนาะညင်ပါဗျာကိုမေပေါ်မှာလည်းမလွန်ကျူးအောင်ကိုသားသမီးပေါ်မှာလည်းမလွန်ကျူးအောင်ညင်ပါကိုဇနီးပေါ်မှာလည်းမလွန်ကျူးအောင်ကိုယောက်ျားပေါ်မှာလည်းမလွန်ကျူးအောင်ကိုမိတ်ဆွေပေါ်မှာလည်းမလွန်ကျူးအောင်ဘာလို့လူအချင်းချင်းကမလွန်ကျူးအောင်ပြောတာညင်ပါဗျာလူချင်းချင်းမလွန်ကျူးအောင်လို့ဆိုတာကလူတိုင်းလွန်ကျူးနေတာပဲမဟုတ်လားမှန်ပါဘူးလွန်ကျူးနေတာပြောနေတယ်ချစ်ပြီးခင်ပြီးတော့အပေးစိတ်ကနေလွန်ကျူးတယ်ဟုတ်လို့လားနော်ကြောက်ပြီးမဲ့ပြီးလို့ထင်တော့ရိုက်တာတွေပုတ်တာတွေနဲ့ဆက်လုပ်နေတာနော်အဲ့တော့အာလို့လူတွေလွန်ကျူးကြတာတွေကဘူးမှကုန်မလွန်ကျူးသူမရှိဘူးလို့မလွန်ကျူးအောင်မကြနိုင်ဘူးလို့ညာလို့ဘာလို့လဲဆိုတော့သူငယ်တော့မသိရဲ့ဘဝကနေတက်လာတာအဝဲအဝဲနဲ့ငိုတဲ့ဘဝကနေတက်လာတာဆိုရင်သူလူချင်းတာငိုရတာပဲသူမလူချင်းရင်လည်းသူငိုရတာပဲသူမလူချင်းတာကိုဘုံတစ်ဖက်ကရှေ့မပြေလည်းသူငိုပါပဲသူလူချင်းတာကိုတစ်ဖက်ကဖြည့်မပြေလည်းသူငိုပါပဲငိုရင်လည်းသူမလူချင်းတာလည်းဟောငိုတဲ့အတွက်ပြီးပါတယ်ပြောဟာငါတက်မတက်နိုင်ပါဘူးဆိုပြီးတော့ပြေးရတော့ပါမို့လားအာသူမကြိုက်ဘူးလို့ဆိုရင်လည်းဟောပြီးပါလေရှောက်ပြေးရမှာပေါ့အဲ့လိုလုပ်တဲ့ခါကျတော့အဲငါကိုရတယ်ဒါမျိုးလို့လို့သူဝိပက်ကလည်းပြေးနေရပါလားအဲ့ငယ်ငယ်တော့တည်နေတဲ့ဝိဘက်ကသူ့တို့ကောင်းနေတဲ့မှာရှိနေတယ်ကြီးလာတဲ့ခါကျတော့အဲ့ဒီဝိဘက်လည်းထလာတယ်နော်ပြောမစင်တော့အသက်၄နှစ်ရှိတဲ့အချိန်တော့တည်တဲ့အတိရဲ့၄နှစ်၄၅နှစ်ရှိတဲ့အချိန်မှာအားလုံးတည်နေပြီဖြစ်တဲ့အတိတွေရဲ့နှစ်ပုံပုံလိုက်လို့ရှိရဲ့အသက်၄နှစ်မတိုင်ခင်တော့တည်တဲ့အတိကတဝက်တယ်မြင်ပါဗျာကျန်တဲ့၄၀နှစ်တနည်းမှာတည်တဲ့အတိဟာအဲ့ရတဲ့၄နှစ်နဲ့၄နှစ်မတိုင်ခင်ကပြီးတဲ့အပြီးနဲ့ညီနာရေပေါ်ရှိတယ်ပြော။ကဲအဲ့ကလေးဘွားရဲ့ဖြစ်ရတာသူ့တို့ကတော်တော်ကိုလာမိုးတယ်လို့ပြောကြလို့နော်။အဲ့ဒီမှာကြီးတဲ့ခါကျဘိုးဘူပြီးဘိုးဘူပြီးသိုးသွားရင်တော့ဘိုးသိုးတော့တာပေါ့နော်။ဒါဝိဘက်ကြောင့်ဒီပြောတာဝိဘက်မသိရင်ကျတလေးကလည်းဝိဘက်ပဲညာနော်။မှန်ပါဗျ။ဝိဘက်ကဘာပါ။မှန်ပါ။ဘာပါရုံလို့လေသူကလည်းပဲအပြစ်ဖက်ရောက်လာတဲ့ခါကျသူသာသာလေးမလူကျင်တာလေးလူကျင်တာလေးဖြစ်ပါပေါ့နော်။ကြည့်ပြီးဆိုရင်တော့လေသူကလည်းပူဇော်ရတာပေါ့နော်ပူဇော်တဲ့အခါကျရလာပြီလို့ထင်တော့အဲ့ဒါဟုတ်တယ်ဆိုပြီးသူကလည်းဝိဘက်ကလည်းထဲတော့တာထဲတော့အဲ့ဒီထဲတဲ့ဝိဘက်တရားနေပြီးတော့နောက်ကြီးလာတဲ့အခါကျတော့လေဟောဖြစ်တော့တာလို့ဒါလိုပြောတာပေါ့ဗျာညီမအဲအဲ့လိုဆိုတဲ့အခါကျတော့ဒီဝိဘက်ကိုဘယ်မှမသိဘူးပြုလို့ဘုရားတပါးတည်းတည်တာညီမပြုလို့ဘုရားတပါးတည်းတည်ရတယ်ပြီးတော့အခုကြည့်ဆိုရင်တော့ဟောကျုပ်ယောက်တည်းတည်တာလို့ကျုပ်ကပြောချင်တယ်ညီမကျုပ်ဘာလို့တည်ရကျုပ်ကတော်ရဲသွားတယ်တရားမကျင့်ဘူး။အဲမတရားမကျင့်ပဲနေတဲ့ကျန်ငါတော့ဆုံးပြီးလာလို့ရတယ်။ဒါလည်းတော်တယ်မှာဒီအိမ်ကြီးတိုင်းနေသူတော်သာသနာဝန်ထမ်းကဟုတ်မရှိပါဘူးပေါ့။သာသနာဝန်ထမ်းနေလို့ပြောမိဘဝန်ထမ်းတယ်။အဲဘာလို့ထမ်းမလို့။သောမေခါသားတယ်ပေါ့နော်။
အဲ့လိုကြည့်ရတာကသူတို့ကဝထားမှတိုင်ပါပြီဝထားတာပါဗျာဒီမှာပြတယ်ဝထားလို့အဲ့လိုပဲစိတ်တွေကိုအာဘာဝထားမလဲလို့ကြည့်လိုက်တဲ့ခါကျငါတော်တဲ့နေနေအားငါစိတ်ကတော်တဲ့မနေဘူးဟာလို့မြုပ်သွားလိုက်ရွာသွားလိုက်တယ်နေတယ်ဒီမှာအဲ့လိုစီတော့လို့တော်တဲ့ရတော့ကြာကြာနေနေမှာဟုတ်ပါဘူးခါလို့ဒီစိတ်ကရွာသွားတယ်မြုပ်သွားတယ်ဆိုရင်အခုဒီနေ့နှစ်ခါသွားသုံးခါသွားဆိုရင်နောက်ဆိုရင်ဆယ်ခါသွားတစ်ခါ20လောက်ဖြစ်လာမှာလို့အများကြီးသွားပြီလို့ဆိုရင်တော့တော်တော်ပြောတော့ပါမြုပ်မပြောင်းတော့ပဲဆိုတာဖြစ်ပါလို့အဲ့လိုမဖြစ်အောင်ကတော့အဲ့ဒီစိတ်တွေကိုသွားနေဟာရွာလဲဟုတ်ແນວບໍ່ເນາະຖ້າຈ້ອງມາເບິ່ງນີ້ຢູ່ເດີ້ຍາວໂຕກູ້ເສດກູຖິ້ງເດີ້ລະລွယ်ຢູ່ຍາຢາຢູ່ຍາເນາະນັ້ນແຫຼະເຮີດາເດີ້ວ່າຢາເນາະເພິ່ນເດີ້ຢາຢາຜິດລະເດີ້ເດມາອ່າເລື່ອງຊິເດີ້ຜິດບໍ່ຫາຢູ່ເດີ້ເນາະເດີ້ຖິ້ງເດີ້ເດມາບໍ່ຖິ້ງຍາດີຢູ່ເດີ້ວ່າເອີ້ຖິ້ງຈາຢາເດີ້ໂຕນູ້ຫາດີຫັ້ນກູ້ກູ້ຈັນດີປີຢູ່ເດີ້ຖິ້ງຫັ້ນເດີ້ເດີ້ວ່າເດີ້ລະລາເປັນຊောက်ເດີ້ໄທເດີ້ແລະອີ່ຢາເດີ້ມີລົກກູ້ບໍ່ລົກເດີ້ဘယ်လိုလုံးကနေတာပဲဆိုတော့အဲ့လိုကိုကိုကိုတန်ဒီပါတွေ့ပြီးပြီလို့ပြပန်းတာပေါ့ဗျာမှန်ပါဗျာဟာငါဘေးမိုင်းကြလို့ငါချက်တာအောင်လုတ်ခါမှာပိုးတော့ပန်းလာပြီဆိုကဲပြောအောင်ဆိုပြီးတော့ပေါ့ဗျာပြောကဲအဲ့ဒါပါတွေညကတူတော့ကဲဒါတော့ကျော်တော့ပါပဲခါလို့လုတ်တော့ဘူးလို့တော့ဟုတ်ဘူးလို့ဆိုပြီးကြလာပြစ်လိုက်မှန်ပါပြစ်လိုက်တဲ့အခါကျမှအာဘာပြစ်လာလဲလို့ပြောတယ်အဲစိတ်ဆဖြစ်တာလေပြီးပါဘာမှမလုပ်ခဲ့နဲ့ပြန်ပြီးပါလို့ချင်းအားလို့ချင်းအခုလိုနေကြတာခုလိုပဲနေကြတယ်။တဲ့ချင်းလားအားလည်းပဲချင်းနေဘူး။အေးမင်းချင်းနေအေးတိုင်းတည်းဆိုတိုင်းနေနေ။ဟောသိတဲ့ဝယ်လာသိကူးတစ်ခုဝယ်လာအဲ့သိကူးဝယ်လာတာသိစားလေ။စိတ်စားစိတ်စိတ်ထုံးတာလားသိဆုံးလေ။စိတ်ဆုံးပဲ။စားလို့သိငါမြင်ဒီလိုပဲစိတ်တွေကစားလဲစားခဲ့ပါပါလို့ခုလိုဆုံးခဲ့ပါပါလို့တည်ပြရလို့ဒီမှာငါတို့ရှူလဲမရှူဘူးလို့ရှူရတဲ့ကိုသူစိတ်စားတာလဲငါသိရစိတ်ထုံးတာလဲငါသိရသိကြတာနဲ့စိတ်ဆိုးတာဘာကြောင့်ရှိပါလဲဘာဘတော့တော့တော့မကြောက်ဘူးဗျာဟုတ်ပါဗျာနောက်အဲ့ဒါနေတစ်ခုဆက်ကြည့်လာတာကစိတ်ပြတ်သွားတာစိတ်ကူးတော့ပြန်ပါဗျာဟဲ့လို့နောက်ဘာလဲငါစိတ်ကလည်းပြတ်မှာပါပဲဟာတစ်ခုကူးပြီးနောက်တစ်ခုမရောက်သေးပြတ်မှာပါပဲဟာဒါမျိုးတိပါလို့နေကွာအခုငါစိတ်ပြတ်သွားတယ်လို့ဆိုတဲ့အခါကျတော့အဲ့ဒီစိတ်ပြတ်သွားတာဟာဒါအဲ့ဒါကြီးမကောင်းတယ်ဟုတ်ကဲ့အဲ့ဒီကငါကိုရအတူတူဖြစ်လာတာကိုသိပြသွားတယ်ဆိုတာသိကဘူးရွာလည်းမသွားဘူးမြို့လည်းမသွားဘူးပေါ့ညင်ပါအဲ့ဒါနဲ့အဲ့ဒီသိပြသွားတဲ့ဟာကိုသူကပြီးတော့ဒါကလည်းသိပြလိုက်တာပေါ့ဆောပါသိပြလိုက်တယ်ဆိုတာတရားမှတ်လို့တော့မဟုတ်ဘူးပါပါပါမဟုတ်ဘူးမသွားဘူးမြို့မသွားဘူးအဲ့မသွားမှငါလည်းဘုရားဖြစ်နေမြဲမှာဟာဘုရားဖြစ်နေမြဲမှာဒီသာသနာနဲ့ခံနေရလဲဆက်ဆက်တော့မှာဟုတ်တယ်အဲ့ဒီကူနေတာကပေါ့ကွသူကတော့ထက်ပဲသူသုံးရပြီးတော့ထက်ခဲ့တာပေါ့ဗျာတယ်ပါစီတော့တော့ရနေပြီးရွာပြန်ရင်တော့ငါလူဆက်ပါပဲဟုတ်တော့ဘယ်တော့မှဘုန်းကြီးအောင်နေနေမှာမဟုတ်ဘူးကိုချင်းတယ်လည်းတွေ့ပါလို့ကို့ကိုကလည်းချင်းတယ်သူလည်းတွေ့ပါလို့တွေ့ပါတယ်ကြည့်အဲ့လိုဆိုတော့ကဘုန်းကြီးအောင်မြင်မှာမဟုတ်ဘူးတော့ထက်ရတယ်တော့ထက်တယ်ခဲ့တာပေါ့ဗျာတယ်ပါအဲ့လိုဆိုတဲ့အခါကျတော့စိတ်ရဲ့ခုနမကူးတဲ့ဟာကိုတွေ့ဘူးလားဟုတ်ပါဘူးအဲ့ဒါလေးတော့ထိထားပါရောလေမျိုးလည်းမသွားတော့ရွာလည်းမသွားတော့ဘူး။ဟုတ်တော့ပြောလို့ရတယ်ကျောင်းသူကတော့စိတ်စိတ်တိုင်းထားတာလို့ပြောမှာပေါ့။ပြုတ်ကတော့စိတ်စိတ်တိုင်းထားလို့မဟုတ်စိတ်ရှိတာ။ဘာလို့ဒီကားလဲတော့စိတ်အိဆာအဲပြက်နေရပါဘူး။ပြက်နေဆိုတာပြက်ပန်းကုန်မသိဘူး။ရှိကိုကုကုကုအဲအဲ့လိုဒီကားကျတော့ဘယ်ရပါလဲလို့လည်းရှင်းလို့လည်းမရဘူးပေါ့။ညင်ပါဗျာ။နောက်ကြပါအဲ့ဒါတိချင်းရင်းကနေမှာဒါဂျာမတ်စစ်ဖြစ်ရနော်ညီပါဗျာဂျာမတ်စစ်ဖြစ်တဲ့ကြာသိကြတော့ဘူးဝဲနေတာတော့ဘုံပါညီပါညီပါသူ့တော်ဘွားတိနေမှာတော့ညီပါကူးတယ်ညီပါဗျာကူးဘာလို့ပြောကူးတယ်လို့မသိရဘူးဘာမှမရှိတာဘူးညီပါဘာမှမရှိတာအာယုဟုတ်လို့လားညီပါစိတ်ဆိုတာအာယုတောင်ဖြစ်တာညီပါဗျာအာယုမရှိပဲနဲ့စိတ်ကဖြစ်လို့ရအောင်ဘူးအေးစိတ်ဖြစ်လို့ရလို့တောင်ဖြစ်နေပါဖြစ်လို့ရဖြစ်နေແນ່ເລີຍຄືລະຍາຍເອົາອາຍຸງາອາຍຸບໍ່ປູແດ່ເຈແນ່ເນາະຈັບວ່າໂອອາຍຸຄືອາຍຸບໍ່ປູລູຄືວ່າບໍ່ມັນບໍ່ຊິຫາບໍ່ມັນບໍ່ຊິຫາອາຍຸບໍ່ຮູ້ດູເບາະເນາະເນາະບໍ່ມັນບໍ່ຊິຫາບໍ່ຕິລະຊິຊິແດ່ຊິແດ່ເອບໍ່ມັນບໍ່ຊິຫາກູວ່າບໍ່ຊິແດ່ອາຍຸເບາະເນາະເອບໍ່ຊິແດ່ອາຍຸວ່າດຽວແກ່ຈະລະຊິກະບໍ່ປ້ຽງດອກເບາະຊິແດ່ອາຍຸວ່າຊິປ້ຽງດາໂອເນາະໂອອັນນະອາຍຸວ່າຊິກູປ້ຽງດອກຫາ
တခြားတခြားလူအာယုန်တွေဘာအာယုန်တွေဆိုတော့ပြောင်းပါပေါ့နော်ပြောင်းပါတော့အာယုန်တွေသိပ္ပံအာယုန်တွေကတော့ပြောင်းပါပေါ့နော်အဲသိဘာမှမရှိတဲ့အာယုန်ကတော့မပြောင်းတော့ဘူးကဲဘာမှမရှိတာမပြည့်ဘူးညာနေပါဗျာဟုတ်နော်အာကာသတော့မပြည့်ဘူးပေါ့လားနေပါဗျာနေပါအဲ့မပြတ်ဘူးလို့ဆိုတဲ့အခါကျတော့အေးဒါဒီစိတ်ကိုလို့ဟောအဲ့ဒါတိပါအဲ့ဒါတိပါတဲ့အခါကျတော့အာဘယ်လိုဆိုရင်တော့အာဂါတစိတ်ဆိုတာဟောအာဂါတဆိုတဲ့အာယုကိုတိတဲ့စိတ်ကဘာစိတ်လို့ဟောအာဂါတတိတရဲ့တိပေါ်တော့ဟောနေပါဟောအဲ့ဒါတိပါဟောအဲ့ဒါတိပါတိတရားတော်ကြာပြီနော်တော်တော်ကြာမှအဲ့ဒါတွေးနိုင်ခဲ့တော့နော်အာဂါတတိတရဲ့စိတ်လို့တိဟာအလင်းကားတိရှိပါတိပါနေပါသူ့နေတာလင်းကားတိရှိပါအာဂတတိဇာယကသိက္ခာဟာဟာမသိမဟုတ်ပါဘူးခါဒီမှာဒီမှာဒီမှာမသိဘူးသိမဟုတ်လို့ဒါပြည့်မကုဒ္ဒရာသိက္ခာမဟုတ်တော့ဟာလည်းလောကီသိက္ခာလောကီပေါ့ဗျာဟာလောကီသိက္ခာဘယ်ဒုက္ခတရားပဲဟာလို့ဒီမှာတရားတည်းဟာဒီမှာဒီမှာဘယ်လိုဆိုဒီလောကီသိက္ခာနော်ဟာမဟုတ်ဟာပေါ့ဗျာဒါပြည့်ဒီအာဂတတိဇာယကသိက္ခာလည်းပဲသူ့သိက္ခာသူ့တိရလားဆိုသူ့သိက္ခာလည်းတော့ဝိပဿနာဖြစ်တယ်ဘယ်လိုဖြစ်တယ်အဝယ်ပြည့်တယ်လည်းဝယ်ပြည့်တယ်လည်းမသိဘူးဗျာ။ဒီပါဗျာဒီပါ။အဲတော့ကြားလိုက်ခကြ။ကြောင်းကြီးကြည့်လိုက်ဒီကြောင်းလည်းအကုန်လုံးကအာဂတပေါက်။အဝုတ်ကြည့်လိုက်လည်းဒီဝုတ်ကလည်းအာဂတပေါက်။ဘယ်လိုပေါက်လို့လဲ။ဟာအဝုတ်ကရှိဘူးဟာလို့အတိုက်ချီပဲအဖောက်ချီပဲ။ဒီပါဗျာဒီပါ။ဒီပြောဒီပြားဖြစ်တယ်လို့။ဒီပါဗျာ။အဝုတ်လို့ပြောတာ။ဒီပါဝုတ်။ကိုယ်ကိုကြီးတော့မလဲအသွေးတွေအသားတွေကြောတွေရိုးတွေကကြည့်နေလို့ကိုယ်ကိုပြောတာ။ဒီပါဗျာ။ကိုယ်ကိုလည်းရှိဘူးဟာလို့ကိုယ်ကိုလည်းအာဂတပေါက်။အိုးဒီလေအာဂတပေါက်ကြောက်ဒီလေအာဂတပေါက်အခုလိုအာဂတပေါက်ကိုကြီးလိုက်တဲ့အခါကျတော့အရင်တော့ကြောက်တတ်တာတွေလည်းရှိရပါဗျာမဘောစရာတွေကိုမဘောတတ်တာတွေလည်းရှိရပါတော့အဲမဘောစရာလည်းအာဂတတွေပဲဟာလို့ကြောက်ရွံ့စရာတွေလည်းအာဂတတွေပဲဟာလို့ဘာဘက်မရှိတာတွေကဘာကြောက်ပါလဲဘာဘက်မှာလို့လဲဟောအဲ့ဒါအကြောက်ဘက်ကလည်းကုန်သွားကုန်သွားတယ်ဒါတရားမရတာလေလားခြေနာပေါ့လားဟုတ်ဘာဘက်ဘာဘက်အာမထုတ်ပဲနေဘယ်လိုလုပ်မှတရားရမှာအာလုံးလုံးပဲငါပတ်စံနေရတယ်ဆိုအဲ့ပတ်စံတော့ငွေပဲပဲဗလမန်ဒီပဲဖြစ်ပါလို့ဟုတ်နော်အာလုံးလုံးပဲနေရတယ်ဆိုရင်တော့အလုံးသူပတ်စံဆိုတာအလုံးရဲ့အမှားသားပဲကိုယ်လုံးအားရဲ့အမှားသားပဲငါဘောဘလို့ပဲငါဒီပတ်စံနေငါလက်ဆက်ရောက်လာတယ်မဟုတ်ပါဘူးဒါဗလမန်ဒီပဲဒီကိုရငါမတုံးတိုက်ဘူးအဲ့လိုမြင်တာပေါ့ဒီဟာကဒါဗလက်တရားကြီးပဲလို့ပါလေဗလက်တမာကြီးဟုတ်ရတော့ဗလက်သာမဟုတ်သေးဘူးဆိုပြီးတကလားတရားတွေကိုလက်ရှာလိုက်ရှာလို့သူပြရတဲ့တရားတွေလိုက်နာတာပေါ့ဗျာကျွန်တော်တို့ကတိုင်းပြီးဆိုရင်လည်းညာတာဘာကျန်တဲ့တာကြီးလားမသိဘူးပါရှိရနော်ဒိဋ္ဌာတူရှိတာရှိအများကြီးပေါ့ဗျာအဲ့ဒီရှိတာလေဘုမကဘယ်လိုဘရက်ကပါနှစ်ပါးကြီးလေးရောက်နေသူတို့ရောက်တာတွေသူတရားမရဘူးလို့ဆိုတာသိလာတယ်ဟုတ်ဘရက်ကပါဆရာတော်ကြီးကသူ့ဒီကိုအလင်းကအရိယာတာပြထောယာတာလက်မှတ်ရထားတဲ့ခုကြီးကအဲ့ဒီကိုလာတဲ့ခါကျတော့ဟာမင်းကယာတာလက်မှတ်ရတာလေငါတို့ကဘာတရားမှမရပဲနဲ့ဘယ်လိုလုပ်ပြီးမင်းကိုပြောမှတော့လို့ဆိုတာဟာမျိုးပြောလိုက်တာဩသူတရားမရဘူးလို့ဆိုတာသူကချုပ်ပြောနေတာပဲမှန်ပါဗျာဒီကအဲ့ဇနတ်သားကြီးဆရာတော်ဆိုတဲ့ဆရာတော်ကျတော့သူတရားကို၃ခွဲလောက်သွားနာလိုက်တယ်ညနေ၄တိုင်လောက်၄တိုင်လောက်ဟောတာဒါပြီးတော့ကဲနောက်တစ်နေ့ကျတော့၂နာရီလောက်ကဒီကြောင်းသွားလိုက်သူကြောက်သွားပြီးတော့သူကတော့စကားတယောက်တကမတယောက်ကိုကြားပြတယ်သူကြောင်းလေးပေါ့ပြန်သူကဘေးနားနေထိုင်စောင့်နေရတာပေါ့ဗျာအဲ့ဒီသူတယောက်ပြန်သွားပြီးတဲ့နောက်ပိုင်းကျတော့သူကလည်းသူ့မေးရပေါ့ဆရာတော်ဆရာတော်ကိုဘေးကျင်တာလေးရှိလို့ပြီးတော့လည်းရောက်လာတော့ဗျာပေါ့ဘေးပြရတယ်ဘေးပါဗျာလုပ်ပြီးပြက်တာဘယ်လိုပြက်တာလဲဆရာတော်အဲ့လိုမေးတာပေါ့ဗျာအာယုတ်ဒီပြက်တာပဲယုတ်ဒီကပြက်နေတာပဲပါပါဘုံဘယ်လိုညာလို့နေပါတော့ပြောရတဲ့အဲ့တော့ဘုံညာလို့ဆရာတော်တိတိကျကျကြမရှိတော့ဟောဒီသူကဒီကဒီကညီမအနီရောက်ပန်းရောက်လေးတွေစိတ်ရောက်အဲပြစ်ခက်ရောက်လေးတွေရှိတယ်လို့ဒီသူကညီကကြာလာရောက်ပါတယ်ဘာလို့ဒါပြောမှသူညီလို့သူကဒီအဲနေငကြထုတ်တယ်ဆိုကြာလာရောက်ပါလို့ခုဒီအဲ့ဒီရောက်အဲ့ဒီရောက်တယ်ဘုရားမပြတ်ဘူးရမပြတ်ဘူးသူတို့ဆိုတဲ့ကျအဲ့ဒါကိုပြောင်းမယ်လို့လုပ်ပါတော့ဘုရားညောမေးတာပါဗျာအဲအရှင်ကိုပြက်တာဘယ်လိုပြက်တာတော့လို့ထင်နေတယ်ကြာသူလည်းပဲအဲ့ဒါတော့ဖက်တော့ဒါအားရဲ့ဘိုက်ကလုစကုပ်ကိုမျက်စိပြည့်ပြည့်ပြက်ပါလေခွာတယ်ဒါလည်းဘယ်လိုလဲဘိုက်ကလုစကုပ်မျက်စိရအောင်ပဲအထုတ်နေတာပါအားလို့စကုပ်ဟောသူလည်းပဲရတယ်လို့ပြောဦးတော့အထုတ်နေအထုတ်နေတော့သူလည်းကြားပြအောင်ခွာလို့အဲ့လိုတော့ဘိုးကဆရာတော်တို့ဒီရောက်ဘိုးကဆရာတော်တို့ရှိတော့ပြေးသွားပြီနေတဲ့တိကျတယ်မှာကြောက်တယ်
ောက်တော့လေအဲ့ဒီလိုဘာမှမဟုတ်ခွက်နေတယ်ပဲခါလေရောက်ပြီးတော့ပြတယ်အဲ့တော့ကျော်သူမောကြီးရောက်ပေါ့ဗျာဟုတ်တော့ညအဲ့လိုလေးနဲ့ရောက်ရဲကဒီမှာဟိုရောက်ဒီရောက်အောက်ပြည်လေးရောက်တော့ကျွန်တော်တော့အညာမှနေတာပါအေးပါလေအောက်ပြည်ရောက်တော့လေအောက်ပြည်ဒီစေဘူးဖြာတော်တို့ဘာတို့ကြည့်ကြောက်ပေါ့လေတွေ့ပေါ့အာဟုတ်ပါလို့တို့လေအဲ့ဒီတခါလေတန်လျာတလင်းကရာတာဘွယ်ပေးတယ်ဆိုတဲ့ဒီကလေးရောက်ပေါ့ဗျာကျွန်တော်တန်လျာတို့ရသူတို့ကလေသူတို့တရားရတာပြဘာမှမဟုတ်ဘူးလို့ဘာမှမဟုတ်ဘူးလို့ပြောကိုကလည်းဘာမှမဟုတ်ဘူးလို့ပြောတော့ဗျာအေးငါရတယ်ဗျာဟုတ်ကဲ့သူတို့ရတယ်ဗျာသူတို့လည်းတကယ်ရတာပြောတာလို့ဟုတ်လို့လားနော်တကယ်ရတာပြောပြီးမှတရားတော့မဟုတ်ဘူးလို့ငါရတာလည်းတရားမဟုတ်ဘူးသူတို့စေသူတို့ဘာရလဲမသိဘူးလို့ငါတော့ဘာရလဲငါလည်းမသိဘူးဟာကိုရတာတော့ကိုမသိဘူးကဲဘူးကလည်းသူတို့ရတာမသိအောင်တတ်နိုင်ဘူးဆိုတော့ကိုရတာသိအောင်လို့ပဲဆိုတော့ကိုကြောင်းကိုပြန်ပြီးသွားလားအထက်ထက်ကိုရတာကိုဝေငါကြည့်ရပါလားအာဃာတတိအဲ့ဒီအနေကြည့်ရင်ဟာအာဃာတပြီးတဲ့ခါကျအဲကအာဃာတအာယုံဖြစ်ပြီးတော့အာဃာတစိတ်ပြီးတဲ့စိတ်ကတော့တန်စိတ်ပေါ့လို့တန်စိတ်အဲ့ဒီစိတ်ရဲ့သူကြည့်နေတော့အဲ့ဒါကြည့်နေတော့ထားပါတော့လို့အဲ့ဒါမရှိရတော့ကြဘာလို့ငါသိရပေါ့လဲတော့ဘူးတဲ့စိတ်ကဘာဝူးတဲ့ငါကြည့်လို့မရဘူးပေါ့ငါကဘာလို့ဆိုတော့အမေရမွေးတဲ့လူပဲဘုရားစိတ်ကပရိသေတွေရဲ့ဘုရင်ရဲ့သုတိရဲ့တုံးပုံရှိတာပရိသေတွေဖြစ်မှဘုရင်ရဲ့သုတိတွေလည်းဖြစ်တာ။ဒါကမေရနေပြီးဘုရားလူကဘုရားဆိုတော့လူပရိသေတွေပဲရှိတာ။အဲအဲကြောင့်လို့ရှိဘူးသူတော့။ဒါတဲ့ဟာဟုတ်ဘူးကလို့တကယ်တော့ဟောဒီစိတ်ဖြစ်တဲ့အချိန်ဟာအဲ့ဒါတော့သာဖြစ်တာရှိရပါမှာပါဗျာ။အဲ့တော့တတ္တဝါဆိုတာလည်းဘာလို့မသိဘူးပါ့ဗျာ။အဲ့လိုမသိရတယ်ဗျာ။နောက်အထက်ထက်ဆန်းကြည့်လိုက်တဲ့အခါကျတော့ဟာငါအဲ့ပါပြင်မှာလူပဲဟာလေပြင်ပါဗျာဒီဘပြင်မှာလည်းလူပဲကာမဒေဝတွေလည်းလူပဲလို့ပေါ့ဗျာလုံးပြီအဲ့အရေးတိတာအဲ့အရေးတိတာတဲ့ခါကျတော့ဟာငါတော့ဘုရားစီသွားတော့ဘုရားပဲအရိယာဘုရားဟောတာလေဘုရားအရိယာတရားမဟုတ်ဘူးလို့ပြင်ပါဗျာဘုရားစီပဲဘယ်လိုလုပ်သွားမှာလဲဘုရားပဲပြင်းတယ်ပါဆရာဒီတော့တစ်ခါတည်းကသူဟောခဲ့တဲ့တရားစီဆရာပြင်ပါအဲသူဟောခဲ့တဲ့တရားကြီးပါရဲ့ဘုရားကိုတွေ့ရပါဘူးအဲ့ဒါနဲ့သူဟောခဲ့တဲ့တရားကြီးပြန်ဆင်နေတဲ့ခါကျတော့အဲအရိယတရားဆိုတာကိုယ်သိရမှာမဟုတ်တာဆိုတော့ဘယ်သုတ်တာအရိယတရားဟောမှာကိုယ်အတိအများဘတိဝဲနဲ့ရှောက်ပြီးအရိယတရားရှာလိုက်တာအရိယတရားတော့မတွေ့ဘူးဘာသွားတယ်ရှင်းဘဝတော့ဘဝကြီးဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတဲ့စကားကိုသူမပြောဘူးလို့ဆိုတဲ့စကားသွားတွေ့ရတယ်နောက်မှသွားတွေ့တော့အဓိကပြင်သူရှင်းဝနဘဝပြောလို့မတို့တည်ရဘယ်လိုမေရရှင်းဝနဘဝပြောသူတည်ဘူးမှာလို့ဘုန်းကြီးကပြောလို့သူတည်ရတယ်ပါဘုန်းကြီးတင်နေစာပေတယ်ဆိုတော့အဲဘုန်းကြီးတွေလည်းတည်ဘူးဟာလို့ဘာလဲဘုန်းကြီးကအဲ့တော့တို့ဖျားပဲတည်ရဖျားပဲဆိုတော့အခုကျတော့မေရသူမပြောဘူးလို့ပြောတာသွားတွေ့ရောသွားတွေ့ရတယ်ခင်ဗျာအာတို့ဒါပြည့်ရှင်းဝနဘဝသူပြောသူလူစီရနေရှာဘုရားဒီရရတာလို့ထင်တာဆိုတော့ဘုရားမပြောဘူးလို့ဆိုတယ်ဒါဟာလည်းမဟုတ်ပါဘူးဖြစ်သွားပြီပေါ့ရတော့အဲ့တော့ကိုယ်ကိုယ်လည်းပဲဘုရားနောက်လိုက်တယ်လို့ဆိုပြီးတော့လောက်တာဆိုတဲ့ခါကျတော့ဘုရားရှိဘနောက်ဘမပြောရင်မင်းရှိဘနောက်ဘမယူနေတော့ဘုရားကကိုယ်ကိုပြောတာပေါ့နော်ဟုတ်ပါအဲ့ဒါရှိဘနောက်ဘမယူလို့ဖြစ်ပါမလားပေါ့ငါဘုန်းကြီးလောက်တာကနောက်ဘအတွက်လောက်တာအဲ့တော့ဒီဘုန်းကြီးပဲသွားချိန်ထားပါဘူးညမဖြစ်သေးပါဘူးဆိုပြီးတော့ဗျာဒါအကဲကဲဖြစ်ပြီးတကားလားပြန်ပါနောက်တော့ဗျာသာသနာပြုဖို့ပြန်ခွင့်ကြီးတွေလုပ်ပြရလို့ဆိုတာတွေ့ရတာပေါ့ဗျာသရထဘိကွေဇာတိကံမင်းတို့ခီးသွားကြဓမ္မဒေသိထရောက်တဲ့အရာမှာမင်းတို့တရားဟောကြဘာလို့ဟောရပါလို့ဆိုတော့ဘုဇဏဟိတာယလူတွေကျိုးစီးပါဖြစ်ကိုဘုဇဏပြုခံရလူတွေချမ်းသာဖြစ်ကိုဟာဟုတ်ပါဘူးအာတို့အဲ့ဒါဖြစ်ဖို့အတွက်လုံးလုံးကိုကိုကြီးလုပ်ပေးရပါပဲ။မှန်တယ်ပြန်ပါ။အာအဲ့လိုဆိုရင်တော့တို့နောက်ဘဝအတွက်လုပ်ပေးရမှာမဟုတ်ဘူးလား။မှန်တယ်။ကဲအဲ့လိုဆိုလို့ရှိရင်တော့ဘုန်းကြီးဘဝတော့တကယ်ရည်တည်ထားလိုက်ပါ။အဲ့နောက်ဘဝတွေမယူရဲငါဆရာလက်ခံမှာမဟုတ်ဘူးဗျာ။ကိုကိုဝိဇ္ဇာဆရာငါကြောက်ဖို့ပလာခဲ့နေတယ်ဆိုရင်သွားတယ်ဘောလို့။ပြန်ပါလေ။ငါ့ကိုထောက်ပံ့နေကြတယ်ဒီကြီးလေးပါတဲ့ခါတည်းကလည်းပဲ။ပြန်ပါ။အရှင်ဗျာဒါဘုရားဆရာလေးဒီဖြစ်သွားပြီဆိုဒီတော့ထောက်ပံ့နေတော့ရတာတော့တာစားဖို့လို့ကိုကြီးထုတ်ခတ်ကြတာပဲခေါ်တယ်ဗျာ။ဒီမှာက
ဲငါတယောက်တည်းကြံတော့ဟာလို့ငါတရေသုံးဖို့တွေကလည်းဖြင့်ဒီဒီဒိဋ္ဌိဆိုတော့ကိုယ်ပဲဟာလို့မှန်ပါတယ်ကဲခံဖို့လို့ဟာတယ်ပါခင်ဒီငါတော့တယောက်တည်းပြလို့ဘာဖြစ်နေလဲကွာလို့ဘုရားမယူသွားတော့ငါယူဖို့မယူဘူးဆိုရင်ကျတော့လုံတော့တာဗျာဘုရားမယူဘူးလို့ဆိုတာယူဖို့မယူဘူးဆိုတာမယူတော့လေခုနကပြဿနာတွေကတော့တက်တာပေါ့တယ်ပါဗျာတယ်ပါတက်တဲ့အခါကျတော့အဲ့လိုဆိုရင်ကုသိုလ်ဆိုတာမရှိဘူးဖြစ်ရဘာလို့လို့ဆိုရင်တော့ကုသိုလ်ဆိုတာကောင်းကျိုးတွေတော့ဘွားပေးမှာပါတယ်ဗျာတော့ဘွားမရှိဘူးလေကောင်းကျိုးမပေးရဆိုတော့ဒီကလောက်တဲ့ဟာကုသိုလ်မဟုတ်ဘူးပြပါပေါ့တယ်ပါဗျာအကုသိုလ်ဆိုတာလည်းမရှိဘူးဖြစ်ရအကုသိုလ်ဆိုတာမကောင်းကျိုးပေးရတော့ဘွားမှာပေးမှာလို့ဆိုတဲ့အခါကျတော့တယ်ပါဟာအကုသိုလ်ဆိုတာမရှိဘူးဖြစ်ရကဲဒါလို့ဒီအဲ့ဒီကုသိုလ်တွေအကုသိုလ်တွေငါပယ်ရမလားဟုတ်လားဒီမှာလုံးချင်တာလုံးဝလုံးဝမလားဘာအဲ့လိုရှင်းသွားဘူးငါလုံးချင်တာလုံးရဲ့ဒီမှာငါနေပေါင်းသိနေရတယ်လို့လူကြီးလို့မကောင်းတာတွေလုပ်ရင်ငါလူဒီမှာငါတော့ငါလူကောင်းတာတွေလုပ်ရင်တော့ဟာဒီကွာလူတော်ပဲလူတော်ပဲဆိုတော့ငါ့ကိုပို့ပြီးတော့ညံ့လို့ရမှာလို့ဒီမှာအဲ့လိုရှင်တော့ကုသိုလ်ဆိုတာဟာဟုတ်တယ်လူတွေကနေပြီးတော့ငါ့ကိုလူကောင်းကြီးလို့အတိမတ်ပြုခံရတာရဲ့လူတော်ကြီးလို့အတိမတ်ပြုခံရတာရဲ့ဒီကုသိုလ်တို့အကုသိုလ်တွေရဲ့အကျိုးပဲဟာမှန်ပါဗျာကုသိုလ်တရားကုသိုလ်ကိုလူတော်ရောက်လာရောလည်းနမောကုသိုလ်တင်ပါ့။အဲလူတော်ရောက်လာတော့ဟာလို့ဘာဖြစ်လို့သူတို့ကငါ့ကိုလူကောင်းလို့အတိမတ်ပြောရတယ်လေလူဆိုးလို့အတိမတ်ပြောရတယ်လေငါလုတ်တဲ့ကံရဲ့တတိဝိဘက်တွေအဲဒီမှာလာဝိဘက်ဖြစ်လို့တင်ပါ့။အဲဒီဝိဘက်ကဘယ်လိုဖြစ်တာလဲတင်ပါ့။ဟောအဲ့ဒါလည်းဖြစ်ပြန်ပါလေ။ဝိဘက်လည်းဘယ်လိုဖြစ်တာလဲမသိဘူးညာတင်ပါပါ။ဝိဘက်ကဘယ်လိုဖြစ်တာလဲဒါဆိုတခုကိုလုံးလိုက်ကောင်းတာလို့လို့မကောင်းတာလို့အားထည့်ရပြပါလေလူကြီးပေးမဲ့ဆိုလဲကိုလုံးထားတဲ့ပိုက်ဆံတွေပို့တခါကူကြခါအားထည့်ရပြပါလေတင်ပါလေထည့်ရပါလေတကယ်လို့သူများကိုတတ်မယ်ဖြတ်မယ်ဆိုရင်လည်းအားထည့်ရထည့်ရတာတင်ခါရပြပါအေးအားထည့်ရအားသွန်းကြီးလို့မှန်ပါပြပါသွန်းကြီးဆိုရင်ဘာလို့စကားလို့ဖြစ်တတ်တိတတ်တိတင်ပါလေဩအဲ့ဒီတတ်တိရာလို့သူလုံးပြီးနောက်ချက်ချင်းပြီးတာလို့နောက်သိကိုတခါတင်ပါအဲ့တတ်တိရာလည်းကူးတော့ဟုတ်ပါသူလည်းစိတ်ကလည်းတခုပြီးသွားပြတ်သွားတာပါပဲဆိုတော့နောက်တစ်ခုကလည်းပေါ်လာလို့ဆိုရင်တယ်ပါအဲ့ဒီနောက်တစ်ထဲမှာအဲ့တတ္တိဝင်တာတယ်ပါအဲ့တော့ဩဝိဘက်ဆိုတာဟာအဲ့တတ္တိကနောက်ဘွားကြမှာဖြစ်မယ်လို့ရှင်းတာပြောကြတာပါဗျာတယ်ပါဗျာရှင်းတာပြောဟုတ်ပါလို့သူဘဝင်းတော့ဇောဆိုတာဝိဘက်ဟိုကံမောတာတယ်ပါကံကံကိုဇောလို့ပြောပြီးတော့ပြီးရင်ဘဝင်းကြဝင်ကြတယ်ဘဝင်းဆိုတာဝိဘက်ပဲဝိဘက်ပဲဩဒီဇောတော့ဖြစ်ခဲ့တဲ့တတ္တိကဘဝင်းပါသွားပြီးတော့ဘူးတာဟုတ်တော့ဒါဝိဘက်ပဲဟာလို့ကဲအဲ့ဒီဝိဘက်ဖြစ်ပါပြီလို့အဲ့ဒီဝိဘက်ဖြစ်တာဘာလို့ပါလို့ဆိုတော့အဲ့ဒီဝိဘက်ကမသိဘူးကွာသိပါပြန်အဲ့ဒီမသိပြန်မလို့လည်းပဲစိတ်ကတော့ထတာပဲပေါ့ဗျာမှန်ပါလေအေးငါထတာရင်တော့တွေးခဲ့ဘူးတဲ့ငါစိတ်ဆိုးစရာတွေးခဲ့ဘူးတော့ဆိုရင်အဲ့ဒီစိတ်ဆိုးစရာနဲ့ထပ်တူကြတဲ့တစ်ခုတစ်ခါတွေးပြီတဲ့စိတ်ဆိုးရရထတာတော့မှန်ပါလေအဲ့ဒါဆိုဒီဝိဘက်ကနေပြောထတာဟာတော့ပြောတန်ရဲ့ဝိဘက်ရဲ့ကိလေသာကိလေသာသတိရကြိုသိပါဆေးပါဗျာဟာသာဆိုတော့ဒါတော့ဟုတ်ပြီဟာတော့ပြောဖြစ်သွားတာပေါ့ဗျာအဲအဲ့လိုမျိုးလိုတို့ဖြစ်ပြီလာခဲ့ရတယ်ပြောကြပါဦးဆေးပါအဲ့တော့ငါတယောက်တည်းပြီလာဖြစ်ပြီလေတိကွာလို့ဘာဖြစ်လဲလို့လူရတဲ့ငါသာထုတ်ထုတ်ဟာဆိုတော့ပြုတ်ကြရတဲ့တကိုင်းငါပါပဲဝိနည်းချရတယ်ပြီးတော့ဘာအဓိကကြတယ်လို့ပြောတယ်ပါဗျာကြားဟာဆိုတော့ဒီကူဝတ်ပဲဆိုတော့ပြောတယ်ဘာအဓိကကြလို့တော့လူတော့ပြန်ထွက်သွားဘူးလို့ဒါနာပေါင်းနေမှာပဲလို့ကတော့ဘုရားမျိုးနဲ့ဘုဟုကိုကိုကိုဘောမှာတော့တော့ကဲအဲ့လိုနဲ့နေလိုက်တာဗျာတော့မှန်တယ်ဗျာအဲ့တော့အင်းလို့ဘုရားဘုန်းကြီးတွေတော့မှားနေပြီလို့အကုန်ကမှားနေပြီလို့တပါးလည်းမှားတာမဟုတ်ဘူးလို့ဒီကဘာလုံးမှားတာလို့ဟုတ်နော်အဲ့ဒီဘုန်းကြီးတွေတပည့်ဖြစ်ရတဲ့သူတွေလည်းပဲဘာမှမသိဘူးလို့ဘုရားတရားကိုလို့ဘောလို့ဆိုတော့တို့ကဘုရားဟောခဲ့တာတုတ်တာဟောခဲ့တယ်ဒီမှာလည်းတုတ်တယ်တို့ကတုတ်တာကိုတခါဘာမှမဟုတ်ဘူးလို့ဆိုတဲ့အနေထားရောက်အဘိဓမ္မာအတ္တတယ်သာရဘိဓမ္မာတရားကိုခင်ခဲ့တာကဲဒါလို့ဆိုတော့လည်းပဲမဖြစ်ဘူးလို့ဒါတို့ဘာမှမဟုတ်ဘူးလို့အဲ့တော့ဘာမှမဟုတ်ဘူးလို့ဘာမှမဟုတ်ဘူးလို့လည်းမပြောဘူးတင်ပါဘူးဟိုတက်တာရှင်းတဲ့ငါးနေ့ဖြစ်လာပြီဗျာတင်ပါဗျာတင်ပါတက်တာရှင်းတဲ့ငါးနေ့ဆိုဒီရောပါပါလို့ဒီရောပါဆိုတော့လို့ဒီချိန်ကတော့ထုတ်ပို့ပြောတော့ပါဖြစ်ပါဆိုပြီးတော့သူကတော့ထုတ်ပြောတော့တာဗျာနော်တင်ပါဗျာတင်ပါအာနာနဲ့ဘာသာသာသနာဟာဒီမစပတိကပဲဆိုတော့တာဝလေးတုံရေးနေဒီမှာပြည်လူပြီးလဲသွားပြီပေါ့ဗျာပြီးသွားဒါလေးတော့ထိုးရတော့မယ်ပါလို့အဲဒါလေးထိုးရင်တော့တခါတကဘာလုံးမှုတော့မှတာတယ်ငါ့ကိုပယ်တော့မှာလို့ကိုကသူတို့ပယ်တာဟုတ်ဗျာကိုကသူတို့ပယ်ပြီဆိုရင်သူတို့ကကိုပြန်ပယ်တော့မှာပေါ့လားဆွဲသွားလို့ဒါတို့သေးသွားလည်းပဲဒ
ဒါတို့ပြောခဲ့တဲ့စကားတော့ကြံပါပဲလို့ကြံခဲ့ရင်ဟောဒီစကားကနေပြီးတော့သူတို့ဘာသာသူတို့သူတွေတရားလုပ်ပြီးတော့နောက်ကြတော့လည်းတိုးတက်လာပါပဲလို့အဲ့လိုစိတ်ဖြစ်ပြီးဒီကလာပြောတော့ရက်တည်နေတာပါဗျာတော့ကဲကျုပ်ပြောတဲ့စကားလေးသိရှိသွားပြီးကျွန်တော်တို့ဒါကလည်းသိကူသွားပါပဲတော်ရပါဦးဆက်ပါဦးဆက်ပါဦးဟုတ်ကဲ့ချိန်နောက်ကြမှာဆိုလို့ဖြစ်ကြောင်းဒုက္ခသစ္စာနဲ့မဖြစ်ကြောင်းဘက်ကသစ္စာဘက်ကလည်းဟုတ်ကဲ့ဟုတ်ကဲ့ဒီမှာအဲ့တော့တော့လည်းရှိရှိလည်းပြောကြရတော့ပြင်ပါရှိပါဦးဗျာတော့ရှိပါဦးအဲ့လိုတွေ့ခါကြတော့ကေပေါ်ကြတော့ဆိုတော့တင်ပါတင်ပါတင်ပါဘယ်တိုင်းကြည့်ပါ့မလဲ9နာရီ9နာရီ9နာရီပဲဗျာ9နာရီတော့ပါတော့ပါပါပါ